တောလေယာချံခန်းကြီး33မောရှိနှင့်အာယုံစီရင်၍အဂုတုပြည်မှထွက်လာသောဣဒြေလအမျိုးသားအလုံးရင်းတို့သည်ခရီးသွားခြင်းအကြောင်းအရာများကိုဒါရတ်ဖျားအမိန့်တော်အတိုင်းမောရှိမှတ်သား၍သူခီးသွားခြင်းအကြောင်းအရာပါသောစည်ရင်ဟုမူကားပထမလ35ရက်နေ့၌ယမတက်မြို့မှထွက်လာကြ၏ပတ္တခာဘွဲကိုခံပြီးသောနောက်နက်ဖြန်နေ့၌ဣဒြေလအမျိုးသားတို့သည်အဂုတုလူအပေါင်းတို့ရှေ့မှဝါကျွားသောအချင်းရန်နှင့်ထွက်လာကြ၏အကြောင်းမူကားဒါရတ်ဖျားတန်ခတ်တော်မူသောတာဥအပေါင်းတို့ကိုအဂုတုလူတို့သည်တင်းကြိုရကြ၏သူတို့၏ဖျားများကိုလည်းအရပ္ပယဒီတရားစီရင်တော်မူ၏ဤဒေလအမျိုးသားတို့သည်ယမတက်မြို့မှပြောင်း၍သူကုတ်အရ၌စခန်းချကြ၏သူကုတ်အရမှပြောင်း၍ဒောဇနာဧတံမြို့၌စခန်းချကြ၏ဧတံမြို့မှပြောင်း၍ဗာလစေဖုံမြို့ရှိမှရှိသောပိဟဟိယုတ်မြို့သို့တပံလေ၍မိဂဒောလမြို့ရှိ၌စခန်းချကြ၏ပိဟဟိရုမြို့မှပြောင်း၍ပင်လယ်အလယ်၌ရှောက်သွားသဖြင့်အေးတန်တောသို့ရောက်၍ထိုတောထဲ၌သုံးရခရီးသွားပြီးလျှင်မာရအရ၌စခန်းချကြ၏မာရအရမှပြောင်း၍ရေတွင်း12တွင်းနှင့်စွန်ပလွန်ပင်80ရှိသောအေးလင်ရွာသို့ရောက်၍စခန်းချကြ၏အေးလင်ရွာမှပြောင်း၍အေးလုံပင်လယ်နားမှစခန်းချကြ၏အေးလုံပင်လယ်မှပြောင်း၍သိင်တော်၌စခန်းချကြ၏။သိင်တော်မှပြောင်း၍ဒောဖကာအရ၌စခန်းချကြ၏။ဒောဖကာအရမှပြောင်း၍အာလုရှတ်အရ၌စခန်းချကြ၏။အာလုရှတ်အရမှပြောင်း၍လူများတောက်เสียရေမရှိသောရေဖြစ်တဲ့အရ၌စခန်းချကြ၏။ရေဖြစ်တဲ့အရမှပြောင်း၍တိနာတော်၌စခန်းချကြ၏။တိနာတော်မှပြောင်း၍ကိဖြုတ်ဟတ်တဝါအရ၌စခန်းချကြ၏။ကိပြုဟတဝအရမှပြောင်း၍ဟာစယုတ်အရ၌စခန်းချကြ၏ဟာစယုတ်အရမှပြောင်း၍ဤတမအရ၌စခန်းချကြ၏ဤတမအရမှပြောင်း၍ရေမွန်ဖာရက်၌စခန်းချကြ၏ရေမွန်ဖာရက်အရမှပြောင်း၍လိဗနယွာ၌စခန်းချကြ၏လိဗနယွာမှပြောင်း၍ဤတအရ၌စခန်းချကြ၏ဤတအရမှပြောင်း၍ကေဟလာတအရ၌စခန်းချကြ၏ကေဟလာတအရမှပြောင်း၍ရှာဖာတောင်၌စခန်းချကြ၏ရှာဖန်တောင်မှပြောင်း၍ဟာရဒတ်အရ၌စခန်းချကြ၏ဟာရဒတ်အရမှပြောင်း၍မက်ကလုတ်အရ၌စခန်းချကြ၏မက်ကလုတ်အရမှပြောင်း၍တာဟတ်အရ၌စခန်းချကြ၏တာဟတ်အရမှပြောင်း၍တာရတ်အရ၌စခန်းချကြ၏တာရတ်အရမှပြောင်း၍မိတကအရ၌စခန်းချကြ၏မိတကအရမှပြောင်း၍ဟာရှမောနရ၌စခန်းချကြ၏ဟာရှမောနရမှပြောင်း၍မောတရုရ၌စခန်းချကြ၏မောတရုရမှပြောင်း၍ဘိယံကံအရ၌စခန်းချကြ၏ဘိယံကံအရမှပြောင်း၍ဟောရဂိကအရ၌စခန်းချကြ၏ဟောရဂိကအရမှပြောင်း၍ယုတ်ပါတအရ၌စခန်းချကြ၏ယုတ်ပါတအရမှပြောင်း၍အေးပြောနတ်အရ၌စခန်းချကြ၏အေးပြောနတ်အရမှပြောင်း၍အေးစယုံဂါဘာအရ၌စခန်းချကြ၏အေးစယုံဂါဘာအရမှပြောင်း၍ဇီနာတော်ကာဒေရှအရ၌စခန်းချကြ၏ကာဒေရှအရမှပြောင်း၍အေးဒုံပြည်အနားမှဟောရတောင်၌စခန်းချကြ၏ဤဒေလအမျိုးသားတို့သည်အဂရုပြည်မှထွက်သောနောက်တကီ40ပစ္စမလပထမနေ့ရက်၌ဒါဝရဖျားအမိန့်တော်ရှိသည့်အတိုင်းယေပရဟိအာယုန်သည်ဟောရတောင်ပေါ်သို့တက်၍အနိစ္စရောက်လေ၏အာယုန်သည်ဟောရတောင်ပေါ်မှအနိစ္စရောက်သောအခါအသက်123နှစ်ရှိသည်ခန္ဓာပြည်တောင်ပိုင်း၌နေသောခန္ဓာနိရှင်မင်းအာရတ်သည်ဤတေလအမျိုးသားယောက်ျောင်းကိုကြားလေ၏သူတို့သည်ဟောရတောင်မှပြောင်း၍ဇာလမောနအရ၌စခန်းချကြ၏ဇာလမောနအရမှပြောင်း၍ပုနုအရ၌စခန်းချကြ၏ပုနုအရမှပြောင်း၍
ဩဘုအရ၌စခန်းချကြ၏ဩဘုအရမှပြောင်း၍ဣဇာဘရင်အရ၌စခန်းချကြ၏ဣဇာဘရင်အရမှပြောင်း၍ဒီဘုံကတ်အရ၌စခန်းချကြ၏ဒီဘုံကတ်အရမှပြောင်း၍အာလမုန်ဒီပလတ်တိန်အရ၌စခန်းချကြ၏အာလမုန်ဒီပလတ်တိန်အရမှပြောင်း၍နေဘောတောင်ရှိတွင်အာဘရင်တောင်ရိုး၌စခန်းချကြ၏အာဘရင်တောင်ရိုးမှပြောင်း၍မောဘလွင်ပြင်ယော်ဒန်မြစ်နားယေရီခေါမြို့တစ်ဖက်၌စခန်းချကြ၏ထို့သောမောဘလွင်ပြင်ယော်ဒန်မြစ်နားမှဘဲယေရှိမုတ်မြို့မှအာဘေလရှိတ်တိမ်မြို့တိုင်အောင်စခန်းချကြ၏မောဘလွင်ပြင်ယော်ဒန်မြစ်နားယေရီခေါမြို့တစ်ဖက်၌ဒါဝရဖျားသည်မောရှေကိုခေါ်၍တင်ဒီဣဒရေလအမျိုးသားတို့အားဆင့်ဆိုရမည်မှာသင်တို့သည်ယော်ဒန်မြစ်ကိုကူး၍ခါနန်ပြည်သို့ရောက်ကြသောအခါထိုပြည်သူပြည်သားအပေါင်းတို့ကိုနှင်ထုတ်ရကြမည်သူတို့ရေသောအယုတ်သွန်းသောယုတ်ထုဆင်းသူရှိသည်မြတ်တို့ကိုဖျက်ရကြမည်သူတို့လုတ်သောကုံရှိသည်မြတ်တို့ကိုဖြိုချရကြမည်ထိုပြည်ကိုသင်တို့အားငါအပိုင်ပေးသောကြောင့်ထိုပြည်သားတို့ကိုနှင်ထုတ်၍သင်တို့ကိုယ်တိုင်နေရကြမည်သင်တို့အဆွေမျိုးတို့အားစည်းတံချ၍ထိုမြေကိုဝေရမည်လူများလျင်များသောမြေလူနည်းလျင်နည်းသောမြေကိုပေးရမည်အသီးအသီးတို့သည်စည်းတံချသည့်အတိုင်းဘိုးဘအမျိုးအနွယ်အလိုက်အမွေခံရကြမည်သင်တို့သည်ထိုပြည်သူပြည်သားတို့ကိုအကုန်စင်မနှင်ထုတ်လျင်ကြံကျွင်းသောသူတို့သည်သင်တို့မျက်စိ၌အပြားကဲ့သို့၎င်းတင်တို့နံပေး၌စူးကဲ့သို့၎င်းဖြစ်၍တင်တို့နေသောပြည်မှာတင်တို့ကိုနှောက်ရှက်ကြလိမ့်မည်ထိုမှာတပါသူတို့အားငါချမ်းစီသည့်အတိုင်းတင်တို့ကိုငါပြုမည်ဟုမိန့်တော်မူ၏တောလေယချမ်းအခန်းကြီး34တပံမောရှိအားသာရဖျားကတင်ဒီဣဒရေလအမျိုးသားတို့အားဆင့်ဆိုရမည်မှာတင်တို့သည်ခါနန်ပြည်သို့ရောက်ကြသောအခါတင်တို့အမွေခံရသောခါနန်ပြည်နှင့်အပိုင်းချဟုမူကားတောင်မျက်နှာတွင်ဇိနတောင်မှအေးရုံပြည်အနား၌ရှောက်လျင်တောတုံအိုင်အရှိဆုံးသည့်တောင်ဘက်အပိုင်းချဖြစ်ရမည်တောင်ဘက်အပိုင်းချသည်တောင်မျက်နှာမှလည်၍အာကရဘိန်ကုန်းကိုရှောက်လျက်စီနာယွာတို့ရောက်ရမည်ထိုယွာကပြန်၍ကာဒေရှဘာနာယွာဟာဇယက်ဒါယွာအာဇမုံယွာကိုရှောက်သည်ဖြင့်အာဇမုံယွာမှပြန်၍အေဂုတ်ထုချောင်းကိုလိုက်လျက်ပင်လေ၌ဆုံးရမည်အနောက်ဖက်၌ပင်လေကြီးသည်အနောက်အပိုင်းခြားဖြစ်ရမည်မြောက်ဖက်အပိုင်းခြားသည်ကြီးသောပင်လေကထွက်၍ဟောရတောင်ကိုရှေ့ရှုသွားပြီးလျှင်ထိုတောင်မှဟာမတ်လန်ဝါဇေဒယွာဇီးဖြုံယွာကိုရှောက်၍ဟာဇယေနံယွာ၌ဆုံးရမည်အရှိအပိုင်းခြားသည်ဟာဇန်ယေနံယွာမှထွက်၍ရှေဖန်ယွာသို့ရောက်ပြီးလျှင်အာဣနယွာအရှိသို့ရှောက်၍ရိဘလယွာသို့သွားရမည်ထိုယွာမှထွက်၍ဂင်နေတရက်အိုင်အရှိကမ်းကိုရှောက်သည်ဖြင့်ယော်ဒန်မြစ်ကိုလိုက်၍တော်တွင်အိုင်၌ဆုံးရမည်ဤဝေကတင်တို့အမွေခံရသောပြည်နယ်အပိုင်းခြားဖြစ်သည်ဟုမိန့်တော်မူ၏မောရှေကလည်းဤဝေကတင်တို့သည်စေရီတံချ၍အမွေခံရသောပြည်ဒါဝရဖျားမှားထားတော်မူသည့်အတိုင်းအမျိုးကိုမျိုးနှင့်အမျိုးတစ်ဝက်၌ဝေပေးရသောပြည်ဖြစ်သည်ရုဘင်မျိုးသားဂတ်အမျိုးသားမနာရှေမျိုးသားတစ်ဝက်တည်းဟုသောအမျိုးနှမျိုးနှင့်တဝက်တို့သည်မိမိတို့အမွေခံသောမြေကိုယော်ဒန်မြစ်အရှိယေရီခေါမြို့တစ်ဖက်နေထွက်ရဘဲ၌ဘိုးဘအဆွေအမျိုးအလိုက်ခံရကြပြီဟုဣဒရေလအမျိုးသားတို့အားမှားထားလေ၏တပန်သာရဖျားသည့်မောရှေအားမိန့်တော်မူသည်ကအမျိုးသားတစ်မျိုးလျှင်မင်းတပန်းစီ၍ထိုမင်းတို့သည်ယေဘရဟိတ်အေလာဇာနှုတ်ဤသားယောရှုတို့နှင့်ဝိုင်းလျက်ခါနန်ပြည်ကိုဝေ၍
သင်တို့အားအမွေပေးရကြမည်ရွေးရသောမင်းတို့၏အမိကယူဒအမျိုးသားတဲကယေဖုန်နာတာကာလက်ရှိမုန်အမျိုးသားတဲကအမိဟုတ်တာရှေမွေလဗင်ယမင်အမျိုးတဲကကိတလုံသားအေလိဒတ်ဒန်အမျိုးကိုအုပ်ဆိုးသောသူယောဂလိတာဘုတ်ကိယောတတာတို့တွင်မနာရှေအမျိုးကိုအုပ်ဆိုးသောသူအေဖုတ်သားဟန်ယေလအေဖရိမျိုးကိုအုပ်ဆိုးသောသူရှိပတန်သားကေမွေလဇာဘုလိုမျိုးကိုအုပ်ဆိုးသောသူပါနက်သားအေလိစပန်ဤတကားအမျိုးကိုအုပ်ဆိုးသောသူအာဇုန်သားပါလတေလအာရှမျိုးကိုအုပ်ဆိုးသောသူရှေလောမိသားအဘိဟုတ်နတ်တလိအမျိုးကိုအုပ်ဆိုးသောသူအမိဟုတ်သားပေဒဟေလသည်ဤသူတို့သည်ခန္ဓာပြည်၌ဤတွေလအမျိုးသားတို့အားအမွေမြေကိုဝေပေးစေခြင်းဟာသရဖျားခံထားတော်မူသောသူဖြစ်ကြသည်ရှေလုကာခရစ်ဝင်ခန်းကြီး9အငယ်10မှ29တမန်တော်တို့သည်အထံတော်တို့ပြန်လာ၍မိမိတို့ပြုသမျှတို့ကိုကြားလျှောက်ကြ၏ကိုရောသည်သူတို့ကိုခေါ်၍ဘဲဆဲဒမြို့နယ်အတွင်းတော၌စိတ်ကြွယ်ရာအရက်သို့ကြွတော်မူ၏လူအစုအဝေးတို့သည်တိလျင်နောက်တော်တို့လိုက်ကြ၏ထိုလူများကိုလက်ခံတော်မူလျက်ဘုရားသခင်နိုင်ငံတော်၏အကြောင်းကိုဟောပြော၍နာသောသူတို့ကိုချမ်းသာပေတော်မူ၏မိုးချုပ်သောအခါတကြိမ်နှစ်ပါးသောသူတို့သည်ချင်းကပ်လျက်လူများတို့သည်ပတ်ဝန်းကျင်ရွာစနပုတ်သို့တွား၍အိယာစားစရာကိုရှာစေခြင်းဟံအခွင့်ပေးတော်မူပါဤအရက်သည်တောအရက်ဖြစ်ပါ၏ဟုလျှောက်ကြလျင်ကိုတော်ကသူတို့စားစရာဖို့တင်တို့ပေးကြလောဟုမိန့်တော်မူ၏တပည့်တော်တို့ကလည်းအကျွန်ုပ်တို့သည်တွား၍ဤလူအပေါင်းတို့စားစရာဖို့မဝယ်လျင်မုတ်ငါးလုံးနှင့်ငါးနှကောင်မှတပါအဘယ်စားစရာမျှအကျွန်ုပ်တို့၌မရှိပါဟုလျှောက်ကြ၏ထိုတို့လျှောက်သည့်အကြောင်းကားလူငါးတောင်ခန့်မျှရှိတည်းထိုအခါလူများတို့ကိုတစုလျင်ငါးဆယ်စီအစုစုလျောင်းကြစေဟုအမိန့်တော်ရှိ၏တပည့်တော်တို့သည်အမိန့်တော်အတိုင်းပြု၍လူအပေါင်းတို့ကိုလျောင်းစေပြီးလျှင်ယေရှုသည်မုတ်ငါးလုံးနှင့်ငါးနှကောင်ကိုယူ၍ကောင်းကင်သို့ကြီးမြော်လျက်ဂျေစုတော်ကိုချီးမွမ်းပြီးမှမုတ်ကိုဖဲ့၍လူများရှေ့၌ထဲ့စေခြင်းဟာတပည့်တော်တို့အားပေးတော်မူ၏လူအပေါင်းတို့သည်စား၍ဝါချပြီးမှကျွင်းရစ်သောအကျိုးအပဲ့ကိုကောက်သိမ့်၍တဆက်နှစ်တောင်းအပြည့်ရကြ၏တယံယောခံယေရှုသည်တပည့်တော်တို့နှင့်တကွစိတ်ကြွယ်ရာအရ၌ဆုတောင်းတော်မူစဉ်လူများတို့သည်ငါကိုအဘယ်သူဖြစ်သည်ကိုဆိုကြသနည်းဟုမေးမြန်းတော်မူလျှင်လူအချို့ကကိုရိုသည်ဗတ္တိဇံဆရာယောဟန်ဖြစ်သည်ဟု၍၎င်းအချို့ကအေလိယဖြစ်သည်ဟု၍၎င်းအချို့ကရှေးပရောဖက်တဘာဘာထပြန်သည်ဟူ၍၎င်းဆိုကြပါ၏ဟုလျှောက်ကြတော်တင်တို့လည်းငါကိုအဘယ်သူဖြစ်သည်ဆိုကြသနည်းဟုမေးမြန်းတော်မူလျှင်ပေတိယုကကိုရိုသည်ဖျားသခင်၏ခရစ်တော်ဖြစ်တော်မူသည်ဟုလျှောက်လေ၏ထိုအကြောင်းကိုအဘယ်သူအားမျှမပြောဆိုင်သောငါတပည့်တော်တို့ကိုကြက်တီးစွာပညာတော်မူ၏ထိုမှာတပါလူသားသည်များစွာခံရမည်လူအကြီးအကဲယေပရောဟိတ်အကြီးကျမ်းပြုဆရာတို့၏ညင်းပယ်ခြင်းကို၎င်းအသေးသက်ခြင်းကို၎င်းခံရမည်သုံးရက်မြောက်သောနေ့၌ထမြောက်လိမ့်မည်ဟုသောအကြောင်းများတို့ကိုမိန့်တော်မူ၏ထိုမှာတပါလူအပေါင်းတို့အားမိန့်တော်မူသည်ကငါ၌စည်းကပ်လိုသောသူဖြစ်လျှင်ကိုကိုကိုညင်းပေရမည်ကိုလည်းဝါကတိုင်ကိုနေတိုင်းထမ်း၍ငါနောက်သို့လိုက်ရမည်
အချင်းသူသည်မိမိအသက်ကိုကယ်ဆယ်ခြင်းငှာအလိုရှိ၏ထိုသူသည်အသက်ရှုံးလိမ့်မည်အချင်းသူသည်ငှာကြောင့်အသက်ရှုံး၏ထိုသူသည်မိမိအသက်ကိုကယ်ဆယ်လိမ့်မည်ဤစัจ java လာကိုအကျွင့်မဲ့အစိုးရ၍ကိုကိုကိုဆုံးရှုံးသောသူသည်အဘယ်ကျေးဇူးရှိသနည်းအချင်းသူသည်ငှာကို၎င်းငါစကားကို၎င်းရှက်၏လူသားသည်မိမိဘုံမိမိအဖခမည်းတော်ဤဘုံတန်ရှင်းသောကောင်းကင်တမန်တို့ဤဘုံကိုဆောင်လျက်ကြွလာသောအခါထိုသူကိုရှက်တော်မူလက်တံငါအမှန်ဆိုသည်ကားဤအရ၌ရှိသောသူအချို့တို့သည်ဘုရားသခင်ဤနိုင်ငံတော်ကိုမမြင်မီသေးခြင်းသို့မရောက်ရကြဟုမိန့်တော်မူ၏တုတ်တန်ကျန်ခန်းကြီးရှေ့အငယ်၂၂မှ၃၁တာဝရဖျားသည်ရှေ့အမှုတော်ကိုမပြုတ်မီထွက်ကြတော်မူဇာကပင်ငါကိုပိုင်တော်မူ၏မြေကြီးမဖြစ်မီရှေ့ဥစွာသောကာလအနန္တကာလမှစ၍ငါသည်ဗိတိတ်ခံပြီးနည်းနည်းသောပင်လည်းမဖြစ်ရေနှင့်ကျယ်ဝသောစံရည်တွင်မဖြစ်မီငါကိုဖြစ်ပွားစေတော်မူ၏တောင်ကြီးမတီတောင်ငယ်မဖြစ်မီမြေကြီးနှင့်လေတော်များကိုမဖန်ဆင်းဝူးဆုံးသောမြေမှုန့်ကိုမျှမဖန်ဆင်းမီငါကိုဖြစ်ပွားစေတော်မူ၏မိုးကောင်းကင်ကိုပြင်တော်မူသောအခါငါရှိ၏သမုတ်တရားမျက်နှာကိုကန့်ကွက်တော်အမှုအထက်မိုးတိမ်တို့ကိုတီးစေတော်အမှုနည်းနည်းသောအရက်၌စံရည်ပေါက်တို့ကိုခိုင်ခန့်စေတော်အမှုသမုတ်တရား၌ကန့်ကွက်တော်အပိုင်းခြားကိုရေမလွှမ်းရမည်အကြောင်းစီရင်တော်အမှုမြေကြီးတိုင်းမြစ်တည်သောအမှုတို့ကိုပြီးစီးစေတော်မူသောအခါငါသည်ကျွေးမွေးတော်မူသောသားကဲ့သို့အထံတော်ပါတွင်နေ၍အစင်မပြတ်ငွေလျော်တော်မူရာဖြစ်၏ရှေ့တော်၌အစင်မပြတ်ကစားရက်ဖန်ဆင်းတော်မူသောမြေကြီးတွင်လုံးတွင်ရှင်လန်းလျက်လူသားတို့နှင့်ပေါင်းဖော်၍ပျော်ပါလျက်နေ၏